ဆုံးစင်မှာပါတယ်ကြောင့်မလို့လောရညက်ဆန်နဲ့တွေ့ကူတယ်နောက်တစ်ချက်ကကျတော့treatment တိုင်းကိုလည်းပုံပြီးတက်တာသေးတယ်လို့ထင်ပါတယ် second ချက်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ရွေးချယ်တဲ့ tip ဖြစ်တဲ့ကြောင့်မို့အဆင်ပြေမဲ့ tip ကို size လုပ်ပြီးလုပ်လို့ရတယ်နောက်တစ်တိယချက်ကကျတော့ sterilization ပြန်လုပ်လို့ရတဲ့ကြောင့်မို့single use မဟုတ်ဘဲနဲ့ပြန်လုပ်လို့ရတယ်ပိုအဆင်ပြေတယ်နောက်ဆုံးချက်အနေနဲ့ကတော့ polishing လုပ်ပြီးတဲ့အချိန်မှာ patient ရောဆရာဝန်ရောနှစ်ယောက်စလုံးပေါ့နော် satisfaction ရစေပါတယ်ရှင်ဒါကကျွန်မရဲ့ remark လေးပါရှင်